เนสรอบาวซีพรูเวนเนสကိုပဲပေါက်လက်စုံတို့เนาะဗိုက်တာမင်အီတို့ပေးရမယ်လို့ရေးထားပြန်အောင်အဲ့ဒါကျွန်တော်ကကန့်အောင်ဘုံဝဆက်လို့လို့မရလူတိုင်းကိုဘာဖြစ်ယူတွေ့မှာပေးမဖြစ်နိုင်တယ်တို့မှာဖြစ်နိုင်လားမဖြစ်နိုင်အဲ့ကျွန်တော်တို့နိုင်ငံရေးတော့ညင်းအခုအောင်ဒီတော့အဲ့ဒါလို့မဖြစ်နိုင်ဘူးမဖြစ်နိုင်ဘာဝမဖြစ်နိုင်ငါ့ရှိမှမရှိဘူးမရှိမီလို့လို့မရမလို့ကုန်သေးကုန်မှာလို့လို
ထားတယ်ဆိုတာ ဆရာတို့ သိဖို့လိုပါတယ် အဲ့တော့ ဒီဘက်က nephaldi ပါ ဒါက inflammation မရှိပါဘူး ဟိုမှာ အဆက် 4 တွေဆိုရင် inflammatory mediate တွေ intermediate တွေဝင်လာကြောင်း ဒါက nash ဖြစ်သွားပါပြီ ဆရာတို့ဒါက nephal ပါ ဒါက nash ပါ နှစ်ခုပေါင်းလိုက်ရင် nephaldi လို့ခေါ်ပါတယ် nephaldi လို့ခေါ်တယ် အဲ့တော့ 9 ဗေဒမတ်တွေမှာ leptet ဈေးပါရှိပါတယ် serum biomarker တွေကျွန်တော်မလုပ်နိုင်ပါဘူး ဒါက fibroscan fibroscan မှာ ကျွန်တော်နိုင်ငံမှာလည်းရနေပါပြီ fatty liver la go for fibroscan သူကအဲ့လိုတော့ပြောပါတယ် go for fibroscan ပတ်စံမရှိရင်တော့ကျွန်တော်မလုပ်နိုင်ဘူးเนาะပတ်စံရှိရင်တော့ကျွန်တော်တို့ fibroscan လုပ်ပါ 9 basic method နဲ့ကျွန်တော်တို့သွားပါ ဒါတော့ flow method တွေကျွန်တော်ထားလိုက်ပါ အဲ့တော့ diagnostic guideline တွေမှာ EAS nice တဲ့ Asian physique တဲ့ ASES အကုန်ရှိရစေ သူကဘာပြောလဲဆို အဲ့အဲ့ဒါကြီးကတော့ guideline တွေအမျိုးမျိုးပြောကြတယ် ဟိုဘက်ကတမျိုးပြောလိုက် ဒီဘက်ကတမျိုးပြောလိုက် guideline เนี่ยฉลับบัดนี่แหละย้ายเนาะ guideline นี่แหละกูแล้วผัดไปก็บ่มันดีออกอะหลุผิดออกอะแล้วเรานอกซ้อมไปอย่างเสียรู้ guideline นี่ရှိတယ်ပဲပြလိုက်တာပါကျွန်တော်တို့နည်းနည်းအဲ့မှာသူတို့ပြဿနာတွေကဘာလဲ insufficient data insufficient data ကျွန်တော်ဘာလောက်ရအောင်မရှိဘူးဖြစ်နေပို့ပို့လင်းလင်းပြောရင်တော့ဘာမှမရှိဘူးအမှန်ပဲ nephal ဒီမှာ ဘာ treatment မှာမကောင်းဘူးပြောထားတယ်သို့တော့အဲ့ကြားထဲမှာမှအကောင်းဆုံးကဘာလဲ bioclatazone နဲ့ vitamin E ပဲဒါတော့ guideline นี่မှာ screening လောက်ရမလားသူပြောတယ်သူက screening ဆိုတာဘာလဲ လူတိုင်းကိုကျွန်တော်တို့အထွတ်ဆောင်ရိုက်ပလန်အဲ့ဒါကျွန်တော်တို့ရီကမန်မလုပ်ဘူးเนาะရီကမန်မလုပ်ဘူးအထူးသဖြင့်တော့ရစ်များတဲ့လူပဲလုပ်ပါစီးရိုသမားဆိုရင်တော့ကျွန်တော်လုတ်ခိုင်းတယ်ဘာလို့လဲစီးရိုသမားမှာနက်ဖယ်ဒီကကျွန်တော်ခုနပြောသလို 70% ရှိရတဲ့ကြောင့်စီးရိုသမားတိုင်းကိုတော့ဆရာတို့နက်ဖယ်ဒီရှိမရှိရှားပါလိမ့်မယ်ဒါပေမဲ့တာမန်လူမှာတော့ရှားစရာမလိုဘူးစကရီနင်းကိုမလုပ်ပါနဲ့လို့ပြောထားပါတယ်ဒါကြီးကနန်းဘီဇစ်တာတဲ့အဲ့တော့ ပထမဆုံးစဉ်ဆရာတို့လောက်မှာလိုက်စတိုင်နက်ဖယ်ဒီစတေမှာလိုက်စတိုင်5%weight loss 10%weight loss metabolic syndrome ဆရာတို့လိုက်ရှာပါ CBS တွေ DMD လိုက်ရှာပါ cirrhosis တွေဘက်က cancer ရှိရှိလိုက်ရှာပါဒါပဲ next အဆင့်ကိုရောက်လာရင် ဆရာတို့ proven နေတဲ့ဒီက prevent study ဆိုတာရှိရယ် vitamin E ပေးလို့ရပါတယ် သူရေးတာနော် non diabetic ကိုရေးထားတယ် bioclatazone ပေးလို့ရပါတယ် ဒီနှစ်ခုကဒါလည်း non diabetic အခုကျွန်တော်ပြောနေရလဲ non diabetic အဲ့တော့ bioclatazone ကစီးရိုသေးကြီး အဲ့ဒါက စီးရိုမရှိတဲ့လူပေးလို့ရလား ရတယ် အဲ့ဒီမှာပေးထားတယ် prevent study ရ ဆရာတို့ပေးထားတာကိုကျွန်တော်တွေ့ရတယ် ဘယ်လောက် dose သူတို့တင်လဲဆိုတော့ 45 ဒီတင်တယ် ကျွန်တော် 45 တော့မလုပ်ရဘူး ကျွန်တော်တော့ usually ကျွန်တော်ပေးတာ 15-30 ပေးတယ်เนาะကျွန်တော်တို့ကသူတို့ကတော့အမြင့်ဆုံးတင်တာဒါပေမဲ့ဆရာတို့သတိထားမှာဒီ study အကုန်လုံးက ကျွန်တော်တို့က study data လို့ခေါ်တယ်နောက်တစ်ခုဆရာတို့သိထားမှာ real world data real world data ဆိုတာအဲ့ဒီ study data ကိုယူပြီးကျွန်တော်တို့ကတကယ်ကူတာ a real world ဆရာတို့ကဒီ study ကိုယူပြီးဆရာကူလိုက်ရင်အဲ့ဆရာ real world data ဖြစ်သွားတယ် study data နဲ့ real world data ဘာကွာလဲဆိုတော့ study data တေချာရွေးထားတာဒီလိုလူလို့တေချာရွေးထားတာပြီးရင်နင်းဒီဆေးတောက်အောင်မယ်လို့ပြောပြီးဘယ်နှစ်ပတ်ကြာရင်ပြန်လာခဲ့ဘယ်လောက်ကြာရင် ultrasound ရိုက်မယ်ဘယ်လောက်ကြာရင် ERD လုပ်မယ်အဲ့ဒါမှမတွေ့ရင်စိုးရင်ရက်မယ်မြက်ဘူးထောက်လျှောက်လိုက်ကြည့်ညာတဘောကတော့ complete supervision နဲ့လုပ်တာဒါက ဘာ data လဲ study data ဖြစ်ဆရာတို့အဲ့လိုလုပ်လို့လားမလုပ်ဘူးဆရာရမလုပ်တဲ့ဆရာတို့ကဘာဖြစ်သွားလဲ real world data ဖြစ်သွား real world data ကြောင့်အဲ့လိုလူတွေမဟုတ်ဆရာတို့ကရွေးချင်ရွေးမယ်မရွေးချင်မရွေးဘူး तू आ लाजिन ला में मलाजिन मलाऊ फौ छिन फौ में मफौ छिन फौ だ जाओ गाइडलाइन नी ब्यो द म्या ले लेटा ओ अकों लों युन लो म या दा बेमे नो स्टडी डेटा रे ओ ची पियो आई टाइम लाइ म लौ नाइ ने लु ओ पे वा ले नने रो खेत आ तो म लाइ आ लु दा तो अलु रो म हो दा मे सिया रो नने क्वा रे सो आ सरो ती था ओ लु वा ले मे तके रान गा तैप गो फॉलो अप डिबाई म लौ नाइ ने लु जा लो छिन नो चनो नने तरी था वा နော်ဘာလို့ဗိုက်တာမင် E is nothing ဗိုက်တာမင်ကဘာမှပြဿနာမရှိဘူးဗိုက်တာမင်ကိုပေးလိုက်လို့ဆရာဘာအနေမှမရှိဘူးဆရာအသားအောင်လာလာမယ်အသ
Dari lavi, menstrual pain ni nampak uang. No, jauh jarum jodoh. No, tapi memang pagelar zoom biar kamera terluar oh, patian jil esui, sifat itu jono patian jil. Pagelar zoom yang makau neceka, biar dimar yare. Pagelar zoom yang makau neceka, heart failure yare. Jom lu pagelar zoom, nafal di ini, kaya lainga. Siapa gua pihon tua tinggal lu pihon, alu mahu tu dia. Lujo, siapa lu naya, infane, failure siapa lujo, siapa pagelar zoom tua tinggal, doga ya walim. Now, somebody do. Say, good, I'm a dule, or say, I'm a. But do I so, yama, say, I'm a so, yam. She the mea kai line, who's ya, nale, eh? Gilu obey them a bit in blue, so, yam, say, I'm a so, yam, general, so, yam, yam. Other, general, genium, say, I'm a genie. Yamu, general, vale, say, Taro, the Dijawa, Tan, the Dimjau, Tawe, general, Yolu, yam. Saji, Galolo, yala, yare, blow my lifestyle in Lemia, by the millennia, too much wa. แต่เลี้ยได้จ้ะบ่พี่เอ็มไอเลี้ยได้อาจจะเราซาจิลบไล่กูซาจิวยาเยี่ยงเอาเนี่ยเยี่ยงเอาเนี่ยเนาะซาจิวเลี้ยลบไล่ก็ทำดีเปียกกูทำดีลบเปียกกูซาบีเนี่ยไปดีไปเปียกกูไฟล์ลิปิดอุ้งจ้าวอะไรก็การดูมาสุดเลยเปียกกูไอ้เราดูได้กูเปรียดิซาจิลบออกมาตัวเปียกได้พี่เอ็มไอเลี้ยได้จ้ะมาลบออกมาจะจะไปเนี่ยลบลุยอะไรไม่ยากเราจะไปเนี่ยมาจ้วงเหรอมวยเราเปรียดิซาจิวยา พี่ต้นนะเบรดิสอาจุยาพี่ต้นนะเบรดิสอาจุยลูกน้องงานนี่เลยจ้ะจีจีดูใครบุญตัวเอซไซฟ์ดีมีอะไรหลายๆจันโอตัวอะไรจ้ะจันโอว่าเลชีโร่เนาะบลูมาเซบิลูเลมันนายตัวไลฟ์สไตล์เลมันลงนายมุสุยโนจันโอไปอยู่ตัวอันเนี่ยเบรดิสอาจุยตัวจันโอนั่งมาลูกได้ดูสิลาชีวาเลยจันโอชีวาเลยจันโออายุนั้นเสร็จต้องเดี๋ยวเราชีวาเลยจันโอฟอลล์ว่าไลฟ์จีนีวาเลยนะตัวเบิกอะไรทรีเมนต์ฟอร์สโรสิโต้ไปแล้วเราเสียวันนี้เนี่ยไลฟ์สไต
ဒီလိုပဲကျွန်တော်သိဖို့လိုဒါဒီ Chronic hepatocellular inflammation with Wavi, also the oxycholic pime, fibrosis with Wavi, and the fibrotic in a pentoxyphylline pime, so pure theory chart. CFAM, caring for well-being.